အားလုံးမင်္ဂလာပါဂျီဒီစီရမယ်နဲ့ပါဒီတစ်ခေါက်ကကျွန်တော်ဒီကိုဂျာဗာဆိုတဲ့အကျမ်းပါပေါ့နော်ဟိုကျွန်တော်ပေးခဲ့တဲ့ homework assignment တွေရှိပါတယ်အဲ assignment တွေကိုဘယ်လိုရေးမလဲဆိုတာကိုပြန်ပြီးဖြေရှင်းသွားမှာဖြစ်ပါတယ်ပေါ့နော်ပထမကျွန်တော်ဒီ Google Classroom ကိုကျွန်တော်သွားကြည့်လိုက်အောင်ဗျာ Okay ဒီမှာသွားကြည့်အောင်နော်ဘာရင်းစာပေးခဲ့တယ်ပေါ့ Google Classroom သွားကြည့်အောင်နော် Okay ဒါဆိုရင် Google Classroom မှာကျွန်တော်ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Cool Java 10မှာပေးခဲ့တဲ့အင်္ဂါရှိပါတယ်9ခုတောင်ပေးခဲ့ပါတယ်ပေါ့နော်အဲဒီဘက်ဒီစနေနေ့နေ့ပတ်တိုင်းမှာကျင်ပေးရမှာဖြစ်တယ်ပေါ့နော်ကျွန်တော်နည်းနည်းအကူအညီပေးခြင်းပါတယ်ဟိုအဲ့တော့ကျွန်တော်ဒီနေ့အကန့်တွင်းနိုင်သလားပေါ့နော်ကျွန်တော်တွင်းပြီးတော့ဟိုနည်းနည်းဘယ်လိုလုပ်အောင်လဲဆိုတော့ sense မရအောင်ပေါ့ကျွန်တော်လုပ်သွားကြအောင်ပေါ့ assignment number 1ပေါ့နော် week 2မှာပေးခဲ့တဲ့ assignment number 1ရှိရယ် looping statements Okay, prime number homo စစ်ဆေးနိုင်သော program တစ်ခုကိုရေးသားပါ။ဟုတ်ပြီ။ number တွေကိုကျွန်တော် prime number homo ရေးဖို့လိုတယ်ပေါ့။ user ကြီးကနေပြီးတော့ stat နဲ့ end number တွေကိုယူပြီးတော့ stat နဲ့ end ကြားမှာရှိတဲ့ဒီ prime number တွေကိုရှာဖွေပြီးတော့ပြန်ပြပေးနိုင်တဲ့ဒီ program တစ်ခုကိုရေးသားပါ။ဟုတ်ပြီ။ဒီ flow chart ကိုကြည့်ပြီးရေးဖို့လိုတယ်ပေါ့။ Okay, ဒါဆိုကျွန်တော် flow chart ရေးဖို့လိုတယ်။ကျွန်တော် user ကြီးကနေပြီးတော့ input တစ်ခုယူရမယ်။ stat နဲ့ end နဲ့ယူရမယ်။အဲပြီးလို့ရှိရင်ကျွန်တော်အဲဒီ stat နဲ့ end ကြားထဲမှာရှိတဲ့ number တွေကို prime number homo စစ်မှာပေါ့နော်။အဲသူဘယ်လိုရေးထားလဲပေါ့။Oh, show message. They gonna welcome to prime number search program. So we channel piano to go there, okay. Below here, Jinya ma get string, get study number you may end number you may. Below front prime number is coming. To again, message to piano. To again, no prime number. But to again, to piano. To again, demand a prime number you can piano to go there, wala.โอ้ดิก็ลงจนบาเลย no prime number true อ๋อหอบีย้อมแม่นะครับ true ဆိုလို့ရှင် no prime number ဆိုလို့ရှင် message ပြောင်းမယ်အဲရှိတယ်ဆိုလို့ရှင်တော့ prime number ကိုပြောင်းပြီးရင်ပြန်ဆက်လုပ်မလားပြင်မယ်အဲသူက reset က y ဖြစ်တယ်ဆိုလို့ရှင်ဒီကနေပြန်ဆက်မယ်မဟုတ်ဘူးဆိုလို့ရှင်တော့ဇုံးသွားလိမ့်မယ်ဒီလို program တစ်ခုကျွန်တော်ရေးဖို့လိုတယ်ဘောနော် okay ဒါဆိုကျွန်တော်တို့ရေးကြည့်လိုက်အောင်ဘောနော်ရေးကြည့်လိုက်အောင်အဲ့တော့ကျွန်တော်ဒီမှာကျွန်တော် folder တစ်ခုစောက်ပါမယ်ဗျ။အဲ brand number ပါလဲဆိုတော့ကျွန်တော်ပြီးတော့မှကြည့်အောင်ဗောနော်ဒီ program flow ကိုဖြစ်အောင်ကျွန်တော်ရင်ရအောင်ကျွန်တော် temp တင်ပါကျွန်တော်တော့ရအောင်ဗျ temp တင်ပါအဲကျွန်တော် folder တစ်ခုစောက်လိုက်မယ်။ Okay ဒါဆိုလို့ရှင် ASIGN MNT assignment 1ဆိုပြီးမှာ။အဲ okay ဒါဒီ assignment 1ကိုကျွန်တော်ဒီ supply test နဲ့ဖွင့်ပြီးတော့ဟိုတောင်းလို့ရေးတဲ့ခါမှာ ID 3ရေးမယ်ဆိုတော့ရအောင်ပြဿနာမရှိပါဘူး။ဟိုတက်နိုင်ရင်တော့ supply test ရေးစီကျင်တယ်ဘာကြောင့်လဲဆိုလို့ရှင်supply တက်ရေးတော့မှကျွန်တော်အသေးစိတ်အမှားတွေကိုယ့်အကူပြန်ကြည့်မှဖြစ်တယ်ပေါ့နော်မဟုတ်လို့ရှင်တော့ ID 3ပြီးကုညီရမြေးတာမှန်တော့မှန်တယ်ပိုတင်ချမသိဘူးလို့ကျွန်တော်ထင်တယ်ပေါ့နော်အဲ class name ကတော့ကျွန်တော် prime demo လို့ပဲပြလိုက်အောင် java ဖြစ်တယ် java လို့ပဲပြလိုက်အောင်အဲပြီးတော့မှကျွန်တော် public class prime demo လို့ကျွန်တော်ပြန်ပြလိုက်အောင်ပေါ့နော် okay သူတည်းမှကျွန်တော်တို့ကmain method တစ်ခုရှိတော့ main method တစ်ခုရှိမှာအဲ့ဒါလို့ဘာလုပ်မလဲပေါ့show message ပြမှာပေါ့အဲပြီးလို့ရင်ကျွန်တော်တို့က get start ယူမှာပေါ့ကျွန်တော်ဒီမှာပေးတဲ့ instruction ကိုကြည့်အောင် start ယူရပြီး get end ယူရပြီးရင် get end ယူရအဲပြီးလို့ရင် find prime numbers between start and end you are okay ဒီနေရာမှာအများကြီးပြောရဆိုတာ start က end ငယ်ရင်ပေါ့ဟိုဒါမှမန်တယ်ပေါ့နော် end က start ငယ်နေတာမမှန်တော့ဘူးဒါရီကဒါထားပါ exception နဲ့တော့နောက်ပါသုံးပါမယ်လို့ဆိုတော့ prime number လေးကိုကျွန်တော်တို့နံပါတ်ငယ်ရှာတဲ့ပုံစံပဲသွားရအောင်ပေါ့နော်အဲ prime number မထွက်ဘူးဆိုရင်သူ့ရဲ့ဒီမှာကြည့်အောင်သူ့ရဲ့ instruction no prime number if no prime ဆိုရင် show ပြီးလို့ရှင် as ဆိုရင် number ဆိုပြောင်းပြီးလို့ရှင်တော့ကျွန်တော်သူ့ကိုဒီမှာပြန်ပြီးတော့ဒါရီအားလုံးပြီးလို့ရှင် as to continue ဆိုပြီးသွားလိုက်ဒါကျွန်တော်ရေးရမယ့် program ဖြစ်တယ်ပေါ့နော် okay ဒါဆိုရင် user ကြီးက message ကိုယူဖို့ကျွန်တော်ဘာလို့သုံးဖို့လုပ်လဲဆိုတော့
scanner အောင်လုပ်ဖို့လိုရဲအဲ့တော့ကျွန်တော်ဒီထဲမှာ scanner အောင်လုပ်မှာကျွန်တော်ဒီ main method ဖြစ်မှာကျွန်တော်static ထဲမှာပဲရေးမှာဖြစ်တဲ့အတွက်ဒီကော static variable ဖြစ်နေတာပို့ကောင်းပါတယ်အဲ static scanner ယူလိုက်ရပါတော့ okay scanner ကျွန်တော်တို့ကဒီ input လုပ်ဖို့လိုပါတယ်ကျွန်တော်တို့ယူထိုးရက scan ရနေလीရ scanner ကိုကျွန်တော်ယူလိုက်ရပါဟဲ့ကော ဒါဆို scanner object ကမဆောက်ရသေးဘူးကျွန်တော်ဒီညမှာပြန်ပြီးတော့ဆောက်ထားလို့ရပါတယ်new scanner system in ဆိုပြီးကျွန်တော်ပြလိုက်ပါတော့ scanner object ကိုဒီမှာပဲတခါ declare လုပ်လို့ဒီမှာဆောက်ထားရတယ်ပေါ့ကျွန်တော်ဒီမှာ object မဆောက်သေးဘူးနဲ့ object ဆောက်ပြီးသွားလိုက်ရတယ်ဒါပေမဲ့ကိစ္စမရှိဘူးကျွန်တော်ဒီညမှာဒီ case လောက်ကတော့ static method တွေပြန်သွားလို့လည်းရတယ် okay show message ဒီပါပြခိုင်းတာလေဒီမှာကြည့်မယ်ဆိုရင် welcome to prime number search program okay ဒါကျွန်တော်ပြလိုက်အောင် pl welcome to prime prime number ကြည့်သေးလား prime ကြည့်ပါ prime number search program ဆိုပြလိုက်တော့ okay ဒါ message ပြလိုက်ပြီးလို့ရှင် guest step number ယူလို့ရတယ်အဲ့ဒါမဲ့ဒီညမှာ continue as to continue ဆိုတာရှိရပါတော့သူက while ဖြစ်လို့ရှင်သူက check တစ်ခု loop ပတ်မှာပြောတယ်ဒီတိုင်းကြည့်အောင်သူကဒီရနေလာတဲ့ကြိမ်လို့နေပြီးတော့မှ decision လုပ်ပြီးတော့မှ while ဖြစ်ရင်ပြန် loop ပတ်နေပြီးတော့ကျွန်တော်ဒီ ညမှာ do while statement သုံးဖို့လိုရပြ okay ဒါဆိုကျွန်တော်ဒီ ညမှာ step လုပ်ခင်မှာ ကျွန်တော်ကြိမ်လို့စီချင်တဲ့ do do why ဆိုကျွန်တော်ရေးလိုက်ပါတော့ do why statement ကိုလုပ်ဖို့လိုတယ်အဲဒီကြားထဲမှာဒါတွေကိုရေးဖို့လိုပါဒါတွေဒီကြားထဲမှာကျွန်တော်ရေးဖို့လိုတယ် guest tag ယူရဲ get end ယူရဲ ပြီးလို့ရှင် st continues of why ထဲမှာကျွန်တော်မေးရမှာပါတော့ကျွန်တော် why ထဲမှာမေးရမယ်ရာဖြစ်တယ် okay ဒါဆိုဒီထဲမှာကျွန်တော်တို့ဘာရေးမလဲဆိုလို့ရှင်မေးရမှာတော့ okay ဒါဆို st continue ဒါဘာကိုလိုက်ရလဲဆို method တစ်ခုကျွန်တော်ရေးလိုက်တာဖြစ်တယ် set လုပ်အောင်မလားဆိုတော့ method တစ်ခုကျွန်တော်ခေါ်ခိုင်းလိုက်ဒီ while statement while clause ကိုဘာကြီးရမှာဆိုတော့ return type က true ဖြစ်လို့ရှင်နောက်တစ်ချိန် loop ပတ်မှာအဲဒီ as continue ဆိုခေါ်တဲ့ချိန်မှာ तू က while ဖြစ်လို့ရှင်နောက်တစ်ခေါက် loop ပတ်ချင်အဲ့တော့ကျွန်တော်ဒီမှာ as continue ဆိုတဲ့ method တစ်ခုကိုကျွန်တော်ရေးဖို့လိုတယ် static method တွေခေါ်ရဖြစ်တယ် static method ပဲကျွန်တော်ရေးမယ် return type က boolean ဖြစ်မှာ ဒီ name ကတော့ x to continue ဖြစ်တယ် as to continue ပေါ့နော် okay ဒါဆိုကျွန်တော်ဒီထဲမှာ user ကနေ input ကို down လုပ်ရဲ do want to continue ပေါ့နော်ဆိုပြီး message ကိုပေးပြီးတော့ why ဆိုလို့ရှိရင်ကျွန်တော်ကနောက်တစ်ခေါက် loop ပတ်အဲ့တော့ဒီညမှာ return ပေါ့ return why sorry why ဒီမှာ equal why equal ignore case case of sensitive ဖြစ်ဘူးပေါ့နော်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ why နဲ့ do ရမယ်ပေါ့ read ပေါ့ continue လုပ်မလားပေါ့အဲ့ဒီနေရာ why လို့မဟုတ် others ဆိုရင်တော့ကျွန်တော်တို့ကတော့ set ပြီးတော့မလုပ်တော့ဘူးပေါ့ read လုပ်တယ်ဆိုတော့ဒီမှာကျွန်တော် read လို့ပြောလိုက်ပြန်ဒီ method ကမရှိသေးဘူးအဲ့တော့ကျွန်တော် string တစ်ခု user ကြီးကနေပြီးတော့ဒီ message ပေးပြီး ပြန်တောင်းနေတဲ့ method ကိုကျွန်တော်သုံးနေတဲ့အဲ့တိုင်းကျွန်တော်ရေးလိုက်ပြီးတော့ဒီညမှာကျွန်တော်အားရေးဖို့လိုရတယ်ရေးဖို့လိုရတယ်အဲ့ဒီ return ကဘာလဲဆို string ဖြစ်တယ် method name က read ဖြစ်တယ် ပြီးလို့ရှိရင်သူ့မှာ argument နေတယ် string တစ်ခုယူရ message ယူရ okay ဒီညမှာကျွန်တော်တို့က println ဆိုပြီးတော့ ဒီညမှာ message ကိုကျွန်တော်ပြန်ပေးလိုက်မယ် line line message ကို ln ကိုပြုတ်လိုက်ရ ပြီးလို့ရှိရင် return ဆိုပြီးတော့ ကျွန်တော် s scanner နဲ့ next line နောက်တစ်ကြောင်ပြန်ဖတ်ခိုင်းပြီးတော့ပြန်ပေးလိုက် ဒါတော့ reason method ကိုခေါ်လို့ရှိရင် user ကြီးက generated input ကို ပြန်ပေးလာလိမ့်မယ် string နဲ့ပြန်လာမယ် y လို့ရိုက်လို့ရှိရင်သူကဒီက true လို့ပြန်လိမ့်မယ် မဟုတ်လို့ရှိရင်တော့ y သေး y ကြီးဆိုတော့ true ဖြစ်လိမ့်မယ်
မဟုတ်လို့ရှိရင်တော့ဒီညမှာ force ကိုပြန်လာပါလိမ့်မယ်။ဟိုဒါဆိုပြန်ဆောင်လားပြန်ဆုံးမလားဆိုတာ exit continue ကိုကျွန်တော်တို့သုံးရလာပြီပေါ့နော်။ဒီညမှာ start int start reach int ဆိုပြီးတော့ဒီညမှာ sg opless please start ကိုပေးပါဆိုပြီးအင်ကိုကျွန်တော်ယူခိုင်းတယ်။ဒါပေမဲ့ဒီဘက်ကလည်းမရှိသေးဘူးပေါ့။ဒါဆိုဒါပေမဲ့ဒီညမှာလည်းကျွန်တော်ပြန်သုံးနေတာကို int int end ညချင်း reach int ဆိုပြီးတော့မှ end ဆိုပြီးတော့ပေးပါဦးနော်။အိုကေဒီနေ့ကျွန်တော်ပြောင်းလာဒီကောင်းဘယ်လိုလဲဆိုတော့ please enter start strd end ဆိုဒီမှာ7234ဒီနေ့3လေး ကျွန်တော်ပေးလိုက်အဲသူစတက်တဲ့အဲ့နေကိုကျွန်တော်ယူရဲ့ပရိုဂရမ်ရှိလာပြီဟိုဒါမဲ့ဒီစတက်ဆိုမဲ့ဒီရီအင်ဆိုမဲ့တမရှိဘူးဒါမဲ့ကျွန်တော်ဒီမှာရေးမယ်အဲစတက်တိတ်လိုချင်တာ int message ကိုရှိမယ်အာโอเคဒါဆိုလိုလိုတယ်လို့ကျွန်တော်ဒီနေရာမှာဒီ integer ဒီ string ကိုဖတ်တဲ့အရာရှိအတွက်အရှိန်ဒီ string sdr ဒီနေရာမှာအရေးကြီးဒီ reach message ကိုပေးပြီးဖတ်လိုက်ပါဟုတ်ကဲ့ရလာတော့ကျွန်တော်တို့က integer ကိုကျွန်တော်ပြောင်းပေးမယ် integer plus int ဆိုပြီးတော့မှ str ဒီ string ကို integer ဖြစ်ပြောင်းပေးလိုက်အဲဒါဆိုဒီနေရာမှာ struct ရော end ရောရလာပြီပေါ့နော်။အိုကေဒါဆိုလို့ရှိရင် find prime numbers between struct and end ဆိုတာပါလာတယ်အဲ့ဒီ prime number ရအောင်ကျွန်တော်တို့လုပ်ဖို့လိုတယ်ဒီနေရာမှာ int array တခုလိုပဲ audit result ပေါ့နော် result in array ရှိရ ဒီ array ကိုကျွန်တော်လိုချင်တယ်ပေါ့နော်ဟိုဒါဆိုကျွန်တော်ဒီမှာ down လိုက်မယ် get prime prime ပြီးပေါ့ start နဲ့ end နဲ့ကြားမှာရှိရ prime ပြီးပေါ့ဟုတ်ပြီဒီနေရာမှာ is no prime ပေါ့ prime number မရှိဘူးဆိုလို့ရှိရင်ကျွန်တော် show message လို့ပြောတယ် prime number မရှိဘူးဆိုတာ if result ရဲ့ length ကြာ 3 ဖြစ်တယ်ဆိုတာ prime number မရှိဘူးလို့ပြောတာဖြစ်တယ်ပေါ့မဟုတ်ဘူးဆိုလို့ရှိရင်တော့ဒါ prime number ရှိတယ်လို့ပြောတာပေါ့နော်အဲ့တော့ prime number မရှိဘူးဆိုလို့ရှိရင်ကျွန်တော် message ကိုပြအောင်โอเค prime number ရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ကရှိသမျှ prime number တွေအကုန်လုံးကိုကျွန်တော်တို့ဒီမှာပြန်ထုတ်ပြဖို့လိုပါတယ်โอเคဒီကြောင်းရ line တွေက မလိုဘူးပေါ့နော်။အိုကေဒါကျွန်တော်တို့ရေးထားတဲ့တကယ်တမ်းကျတော့ကျွန်တော် program လေး တစ်ခုရေးမယ်ဆိုရင်ဘာပြီးပါလို့ရအောင်လဲဆိုတာကိုကျွန်တော်တို့ကဟိုသေသေချာချာဒီဘာလို့မလဲဆိုတဲ့ step တွေကိုကျွန်တော်တို့ကကိုယ့်အကိုတေချာတေးအောင်လုပ်ဖို့လိုလေ။ဒီပြီးတော့မှဘယ်လိုဆက်ရေးမလဲဆိုစဉ်းစားဖို့လိုတယ်။အဲ့တော့ကျွန်တော်ကတော့ဒီ message လေးဒီ comment လေးချက်ချက်ရေးပြီးတော့မှအဲ့ဒီ comment လေးတိုင်းဆုံးဖြတ်ပြီးရေးသွားတာကောင်းတယ်။ကောင်းတဲ့ approach ကိုထင်ပါတယ်ပေါ့နော်။စစလေးရတဲ့အချိန်ပါပေါ့နော်။โอเค show message မရှိဘူးဘာပြမလဲ။ show message about there is no prime number from start to end number so start to end number jama prime number မရှိဘူးဆိုတော့ပြောင်းလို့ရတယ်။โอเคဒါဆိုဒီညမှာပြန်ပြောင်းပါတော့။ကျွန်တော်တို့ pl ဆိုပြီးတော့မှကျွန်တော်တို့ format နဲ့ ပြောင်းလို့ find ပြောင်းလို့ကြာလာမယ်။ there is no prime between ရာခိုင်နှုန်း d and ရာခိုင်နှုန်း d ရခိုင်နှုန်းကျွန်တော် string ကို format ချမယ်အပိုင်းဖြစ်တယ်ပေါ့နော်ဟိုဒီရခိုင်နှုန်းနေရှိနေတဲ့ပေါ်မီတာလေးဖြစ်ပြီးတော့ d ဆိုတာ digit ကိုပြောတာ integer ရလာပေါ့နော်အဲပထမဆုံး integer ကို ကျွန်တော် start လုပ်ပေးမယ်အဲဒုတိယ integer ကတော့ကျွန်တော် end end လုပ်ပေးမယ်ဒီရခိုင်နှုန်း end ကတော့နောက်တစ်ကြိမ်ကို enter ချစေချင်တဲ့အရာဖြစ်တယ်ထွေးပြီဆိုတော့ကျွန်တော်ဒီညမှာ prime number လေးပေါ်ပြပေးလို့โอเคရလာတဲ့ prime number ကိုကျွန်တော် for ဆိုပြီးတော့မှ okay ဒါ ကျွန်တော် လိုလေ ပြသလိုက်ပါဗျာ ကျွန်တော် int i ညချင်း 3 ည i is less than ဥစားရ lunch ညိ i plus plus ပေါ့နော် ဟိုဒီ my message ကိုပြလိုက်ပြီဗျာ ဒီမှာ ကျွန်တော် ဒီလို ပြလိုက်အောင် ကျွန်တော် ဒီမှာ pl ဆိုပြီးကျွန်တော် သွားလိုက်အောင် f နဲ့ သွားအောင်နော်
prime numbers between 0 and ยังไงน้องดีเอ็นยังไงน้องดีอาร์สวีโดมาน้องก็หายไปจนเสร็จไปแล้วนะสวีโดมาที่คอมเพรสเซอร์ที่ทำให้เป็นไรบ้างนะเราไม่พูดว่าเราจะทำมาสเตอร์เนี่ยแองเกิลจะเป็นไรโอ้ดีแค่ไหนเราโปรแกรมนี้จะเราบลูพิมพ์เลยตัวสิ่งที่มันมีนี่มาอย่างบาปิสิจินาเลยไปดูสิดีสเตปมันดีจำพวกบลูยาวเลยสิ่งที่มันมาอย่างไม่รู้เช่นเราโปรแกรมยี่เลยสิ่งที่เราพิจารณาเราไล่คุยน่ะพิจารณาเลยเพราะฉะนั้นสิ่งที่เราไม่รู้มาบ้าลงมาเลยดีนั่นนี่มา ดีจังหวะเปลือกเพิ่มเลยสักจังหวะมีเนียงจีนอะไรก็ได้จังหวะจังหวะโปรแกรมดีกว่าเชื่อไม่เอาวะโอเคแล้วจังหวะดีจังหวะจังหวะโอ้เพื่อนจังหวะเท่าไหร่มั้งนะโอ้รีซัลต์เนี่ยจังหวะไอ้หนูไปแล้วสิ่งเหล่านี้ที่คุณยินดีกับแม่ประถมว่าจังหวะนี้ก็ดีจังหวะ if i greater than 0 solution jong jin ya ma ing print so yo ma comma can out comma can pyan daw da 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 phit par le ba no so yi pyan chin aw no okay de di lo ya ba bi da so lo si jong di na le ma ကျွန်တော် login နေတဲ့ get prime ဆိုတဲ့ method ကမရသေးဘူးဒီကောင်ကျွန်တော်ရေးလို့ရှိတာမရသေးဘူးအဲ့တော့ကျွန်တော်အဲ့ဒါကိုရေးလိုက်အောင်နော် get prime ဆို static integer တွေမှာဆိုတော့ဘာလို့ပြန်ပြရမလဲဆိုတော့ဆိုကြပါစို့ static method ပဲပြရမယ် int array ကိုပြန်ပေးရမယ် ပြင်သူ့နာမည်ကတော့ get prime ပြရမယ်ပေါ့နော်ဒီမှာကျွန်တော်ရေးခဲ့တဲ့နာမည်တိုင်းပြရမယ် သူ့ရဲ့ start က int start ဖြစ်ပြီးတော့ okay int int end end standard end ဂျာမှာရှိတဲ့ prime number ကိုပြန်ပေးနိုင်တဲ့ method တစ်ခုကျွန်တော်ရေးဖို့လုပ်ရတယ်ပေါ့နော်အဲဒါမှသာဒီ main flow ထဲမှာတိုင်းသွားနိုင်မှာဖြစ်တယ်ပေါ့နော် okay ကျွန်တော်ဆက်သွားကြည့်လိုက်အောင်နော်ပထမကျွန်တော် return ပြရမယ့်ဒီခေါင်းသူ့ကို int array ကိုကျွန်တော် object sort ထားခဲ့မယ်ပေါ့နော်ဟို array လို့ပြောမယ် java မှာရှိတဲ့ array တွေက object တွေသာဖြစ်ပါတယ် result ဆိုပြီးပြင်ပြီးတော့မှကျွန်တော် int ဆိုပြီးတော့မှ new ဆိုပြီးကျွန်တော်တွားလိုက်အောင် new in ဆိုပြီးတော့အကန့်တုံးကခံမရှိသေးဘူးဆိုတာပေးလိုက်ရအောင်နော်အဲ့ပြီးတော့ return ဆိုပြီးတော့မှကျွန်တော် result ကို return ပြန်လိုက်အောင်ဒီကြားထဲမှာကျွန်တော် prime number ကိုရှာရအောင်နော်အဲဒါဆိုကျွန်တော်တို့ for ဆိုပြီးတော့မှ int int i start ကဘယ်ရစမလဲဆိုတော့ start ကနေစမယ်ပေါ့ပြီးလို့ရှိရင်ဒီကောင်တစ်လုံးချင်းအကုန်ကြည့်ပေးသွားမှာဆိုတော့ end ရောက်နေချီသွားမှာဆိုတော့ I is less than or equal to or anti bound ရှာလိုက်အောင်အဲ့ဘာဂျင်ဆိုတော့ဒီကောင်ပြုတ်ပြလိုက်ရတယ်ဘာဂျင်ဆိုထည့်လိုက်ပါလိုက်အောင်ကျွန်တော်ဘာအောင် define လုပ်လိုက်တယ်ကျွန်တော် end လုပ်ပြလိုက်မှာနော်ဟိုပြီးလို့ရှိရင်i++ဒီခုချင်းဒီ stack ကနေ end ရောက်နေချီကိုကျွန်တော်ကလုပ်ပြနေအောင်ပတ်သွားလိုက်ဟိုဒီညမှာကျွန်တော်တို့ if ပေါ့နော်ဒီညမှာ is prime prime ဖြစ်တယ်ဆိုလို့ရှိရင် i ကကျွန်တော်ဒီ result ကို ကျွန်တော် array ကိုထည့်ခြင်းလေဆိုလို့ရှိရင် add new data ဆိုပြီးတော့ကျွန်တော်ဒီနေရာမှာဟို result ကိုလည်းပြင်မယ် result ကိုလည်းပြင်မယ် ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒီ i ကိုပေးလိုက်မယ် i ဆိုတော့ဒီနေရာမှာ i က prime number ဖြစ်နေတဲ့အတွက်ဒီ result ကိုထည့်ပေးခြင်းလေကျွန်တော်ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင် array ဆိုတာမြဲတဲ့၃ညဖြစ်နေတယ်အခုအခက်နံပါတ်တက်မှထားတယ်သူ့အခက်ကိုထိုးဖို့ဆိုကျွန်တော်ဒီတိုင်းမရအောင်ပြအဲ့တော့ကျွန်တော်တို့ကဟိုဒီခုထပ်ပြီး add new data ဆိုပြီးတော့မှ ဒီ array ကိုနောက်ထပ်ဒီနံပါတ်ကိုထည့်ပြီးတော့ပြန်ပေးပါဆိုတော့ဒါဆိုဒီကြားထဲမှာကျွန်တော်ရေးဖို့လိုတဲ့ method ကလက်ခွပ်ရှိပါတယ် is prime prime number ဟုတ်မဟုတ် be add new data ဒီ method ကိုကျွန်တော်ဒီမှာဆက်ရေးဖို့လို is prime ဒါဆိုဒီညမှာ if ထဲမှာသုံးရပြီးတော့ဒီ boolean ကိုကျွန်တော်မပြန်တော့မရဘူး boolean is prime okay ဒါဆို int int i ဟုတ်နော် or number လို့ပြလိုက်အောင် ဒီ number က prime ဟုတ်ရင် true ပြန်မဟုတ်လို့ရှင် false ပြန်မယ် okay ဒါဆို return ဆိုကျွန်တော် true ပဲပြန်ထားလိုက်တော့ prime ဖြစ်တယ်ပေါ့နော်ပြီးတော့ method တစ်ခုရေးဖို့လိုပါတယ်ဒါပါလို့ဆို add new data static boolean add new data လာ boolean ပြန်လို့မရဘူးဒီ array ကဆိုတော့ result ကပါလဲဆိုတော့ in type ဖြစ်တဲ့ဒီပုံစံဖြစ်မှပြန်လို့ရမယ် in array ကိုကျွန်တော် return ပြန်မယ် oh my god ဒီထဲမှာ int int array ကိုကျွန်တော် return ပြန်မယ်ပေါ့နော် method name က add new data
Okay, ဒီနေရာ parameter တစ်ခုရှိရယ် in array တစ်ခုရယ် in array တစ်ခုရယ်အဲသူ့ရောကျွန်တော်ကဟို AR ရ array လို့ပြမယ်ပြီးလို့ရှင် data တော့ integer ဖြစ်မယ် data ဒီ array ကို data တစ်ခုထည့်ပြီးတော့ကျွန်တော်အစ်စ်ပြန်ပေးပါဆိုရယ် method ပေါ့နော် return ပြန်မှာတော့ဒီ in array ဖြစ်တော့ Okay, ဒါဆိုရင် result လို့ကျွန်တော်ပြလိုက်အောင်သူ့နာမည်ကိုပြီးလို့ရှင် new int int ဆိုပြီးတော့မှာသူ့ lunch ကတော့ဒီ original array array ရဲ့ lunch ကိုကျွန်တော်တို့ကတခန်းပေါင်းပြီးပေးလိုက်တခန်းပေါင်းပေးလိုက်ပေါ့နော်အားလုံးပြီးတဲ့ခါမှာကျွန်တော်တို့က return result ကို return ပြန်ပေးလိုက်အဲဒီကြားထဲမှာ array ဟောင်းထဲမှာရှိတဲ့အရာတွေကို array တွေကို copy ပြုမယ်နောက်ဆုံးခန်းထဲကို data ထည့်မယ်ဆိုတော့ကျွန်တော်လုပ်ပါမယ် for ဆိုပြီးတော့မှ int int အာသုံးရဖြစ်တဲ့ i is less than r a y array ရဲ့ lunch ပြီး i plus plus i တို့ကန်ကျုံးရအောင် result တွေကိုကျွန်တော်ကဘာသုံးမလဲဆိုလို့ရှင်ဒီနေရာမှာ i result ရဲ့ i နေရာကို array ရဲ့ i နဲ့အစားထုတ်မယ်အဲပြီးတော့ခါမှာကျွန်တော် result ရဲ့ result ရဲ့နောက်ဆုံးနေရာဆိုတော့ဒီဘာ AR UI array lunch နေရာကိုကျွန်တော်တို့ကအသစ်ဝင်လာတဲ့ data နဲ့အစားထိုးပါမယ်။ဒါဘာလို့လဲဆိုလို့ရှိရင်ဟို array တွေကိုကျွန်တော်နောက်ထပ် data တစ်ခုအသစ်ထပ်ထိုးလိုက်တဲ့ဒီ function method လေးတစ်ခုဖြစ်ပါတယ်ပေါ့နော်။ Okay ဒါဆိုကျွန်တော်တို့ကအလုပ်လုပ်လို့ရပါပြီ။ဒါပေမဲ့ဒီနေရာမှာ is prime home ကိုကျွန်တော်တို့ကပြန်ပြီးစစ်ဖို့လိုတယ်။ဟို prime number ကိုစစ်တဲ့ program ကျွန်တော်ကြည့်ရအောင်နော်။ prime number ဘာလဲကျွန်တော်မသိသေးဘူးသေချာပြန်ရှာကြည့်အောင်နော်။ prime number what is prime number ပေါ့နော်။Okay prime numbers ဒီမှာလို့ပြောမှာဆိုတုတ်တာခင်လို့ခေါ်မခြင်းနဲ့ဒါမှလက်ကြီးလာတော့မမမိတော့ဘူးเนาะ prime number တွေပါရှိလဲဆို2 3 5 0သူတို့ကဒီမှာပြန်ပြအောင်နှစ်ကလည်း prime number မဟုတ်ဘူး3 1 3 1က prime number မဟုတ်ဘူးနှစ်ကနေစပြီးနှစ်ကလည်း prime number ပြီးတော့သူ့ကိုယ်သူစားလို့မပြတ်တဲ့အရာတွေက prime number တွေဖြစ်တယ်ဆိုပြီးပြောတယ်ပေါ့เนาะ Okay ဒါလေးမှကျွန်တော်စစ်ကြည့်အောင်ပေါ့เนาะ id. ကျွန်တော်တို့ကပထမဆုံးเนี่ยแจ้งเงินเนี่ยญาติอ่ะ prime number မဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့တော့if เนาะ num is less than 2เนี่ยแจ้งเงินเลยဆိုရင် false prime number မဟုတ်ဘူးโอပြီးတော့มาကျွန်တော်ဒီနေ့မှာ for ကျွန်တော် int i မြင်ရချင်းနှစ်ခါနေစမှာပြန် i အမြောက် i less than or equal to number ဟိုနောက်ဆက်တိုးလိုက်တဲ့ခါမှာ number တစ်ငယ်နေသေးတယ်ဆိုလို့ရှိရင် i ကိုတစ်ခုချင်းပတ်ပေါ့ဒီမှာရပါလိမ့်ဗျာကျွန်တော်တို့ဒီဘလို့ကုန်းမယ်တစ်ခုချင်းလုပတ်လိုက်ရပြီဒါပေမဲ့သူ့ကိုစားချင်တာပေါ့နော်ဒီ number ကို i နဲ့စားမယ်ဆိုရင်သူ့ကိုနှစ်ဆနှစ်ဆတိုးတိုးပြီးသွားတာကျွန်တော်တို့စားမယ်အရင်တည်းငယ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလို i အမြောက် i ပေါ့ i square less than or equal to numberနံပါတ်မရောက်ချင်းသူ square လောက်လာပြီးတော့ကျွန်တော်ကတိုးပြီးတော့မှရှာသွားမယ်ဆိုတဲ့အပိုင်းဖြစ်ပါတယ်ပေါ့နော်။ Okay ဒီနေရာမှာ prime မဟုတ်လို့ရှိရင် channel အကုန်လုံး prime လို့ပြောရမှာစားလို့ဖြင့် if နံပါတ်စားလိုက်ရဘာလဲလဲ i နဲ့စားလိုက်ရ၃ညဖြစ်တယ်ဆိုလို့ရှိရင်ဂျာ prime number မဟုတ်တော့ဘူး။ return false ကျွန်တော်ပြန်ပေးလိုက်ရ။အဲဒါဆိုရင်ကျွန်တော်တို့ prime number ဟုတ်မဟုတ်ဆိုတဲ့အဲဒီ logic လေးရောကျွန်တော်ပြီးသားပါပြီပေါ့နော်prime number ဟုတ်တယ်မဟုတ်ဘူးဆိုရင်သူက decide လုပ်ပေးနိုင်တယ်ပြီးတော့မှဒီမှာပါလို့ဆိုလို့ရှိရင် prime number တွေရှာပေးနိုင်တယ်ဟို from ကနေ to လုပ်နိုင်တယ်method တွေကျွန်တော်တို့အများကြီးတော့ရေးလိုက်ပါလို့ဘယ်နှခုလဲဆိုတော့ is prime ဆို method လေးရှိရယ် add new data လေးရှိရယ် re in လေးရှိရယ် as to continue read search တွေပေါ့နော် get prime ဆိုလို့ရှိပြီဟုတ်ဒါဆိုကျွန်တော်ရေးပြီးသားပြီကကျွန်တော်စပြီး run ကြည့်အောင်ပေါ့နော်နိုင်ွက်တော့လို့ရှိပါပြီဆိုတော့ကျွန်တော် run ကျင်ပါပြီပေါ့နော်assignment ကိုကျွန်တော်တော့ကြည့်အောင်နော် combine ရင်လို့ကြည့်ပါဗျ combine မှန်မှကျွန်တော်လုပ်လို့ရမှာ java c prime demo ကိုကြည့်အောင်oh it had a print aha print ဆိုတော့မရှိဘူးပြောရအောင်နော် okay okay အကြည့်လိုက်အောင် line number 33မှာ print ရှိတယ် line number 33 print session out print ဒီကောင်လေးစစ်စစ်အောက်ပရင့်ပေါ့နော်
ဒီမှာဒီလိုပရင့်ကိုသုံးကြတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမတော်ပါဘူးကျွန်တော်မချစ်တဲ့ info မသိရသေးတော့ဒီတိုင်းပဲတော့လာရအောင်နော် Okay ပြန်ပြီး combine လုပ်ကြအောင်ဟုတ်ပြီသားပြီနော် combine error မတက်တော့ဘူးကျွန်တော်ဒီညမှာ error တက်စီချင်ပါလေ error တက်တော့မှအဲ့ဒီ error ကိုဘာကြောင့်လဲဆိုတော့ရှာပြီးတော့ ban ရှင်းနိုင်တာအကောင်းဆုံးဖြစ်ပါလိမ့်မယ် Okay ကျောင်းစားကြအောင် Java prime demo ဆိုပြီးမှကြည့်အောင် Oh welcome to prime number search program လို့ပြော enter step number this ကျွန်တော်တုံးညနေပြချင်ရမတွေ့တာပြချင်တော့တစ်ကိုပြချင်တော့ Oh there's no prime number တုံးညတိကြောင် prime number မရှိဘူး Okay ပြန်စအောင်လားဆို while လို့ပြလိုက်တော့ step number block လေးကိုကျွန်တော်တုံးညနေပြတော့ကျွန်တော်နှစ်ကိုပြတော့Oh ဒီနေ့မှာဒီကောင်ဖြစ်တော့နော်2ဆိုပြီးလာတယ်ဟုတ်လားတခုတည်းရှင် is ပေးခြင်းနော်အာမဖြစ်နိုင်ဘူးနော်အဲ့ဒါလေးကိုကျွန်တော်လည်းပြန်ပြင်ကြည့်အောင်နော်ဒီကြောင်မှာလည်း line line မလာဘူးဒါပေမဲ့မှန်နေတယ်လို့ပဲပါနော်ဟိုတော့ကလည်းနှစ်ကြောင်မှာနှစ်က prime number ဖြစ်တယ်ပြောတာဒါကျွန်တော်ဒီကောင်ကိုကျွန်တော်လည်းရုပ်ဆိုးတယ်ပေါ့နော်သူနှစ်ခုအဆက်လေးတွေမြင်ကြလည်းရုပ်ဆိုးတယ်နောက်ပြီးဒီညမှာ enter မခုတ်တာလေရုပ်ဆိုးတယ်အဲဒီကြောင်တခုတည်းပြင်အာမလာပဲနဲ့ is မလာပဲနဲ့အာလာရောလည်းရုပ်ဆိုးတယ်ပေါ့အဲ့ဒါကိုကျွန်တော်လည်းပြင်ကြည့်အောင်နော်โอเคแล้วสมมุติความเลยဆိုတော့ရှင်ကျွန်တော်စစက prime number ကိုဖြားတယ်ဗောနော် show ဖြားတဲ့နေရာဒီတန်းဗောနော်ဟိုဒီမှာ out တစ်ကြောင်းကို line စင်ခါလိုက်အဟို4 ပြီးမှစင်အောင်ဗျ4ပြီးမှစင်လိုက်အောင်ဗောနော်ဒီကြောင်းစင်လိုက်နောက်ပြီးတော့လဲ start နဲ့ end နဲ့ down လင်းနေရာမှာ end ကဒီကုပ်ပို့နေဗောနော်ဟို one space ပို့နေဗောကောင်းရှော့လိုက်အောင်ပြီ resume ပြခြင်း standing end နေပြီးရဲ့ချိန်မှာကျွန်တော် line ကြောင်းအောက်ဆင်းစေခြင်းနေပြဘာလို့ဆိုတော့သူကသက်သက်စီဖြစ်နေတော့ဗောနော် line ကြောင်းအောက်ဆင်းလိုက်ပိုကောင်းတယ်ဗောဖြစ်ရင်ဒီအဖြေပြပြီးတဲ့ခါမှာလဲကျွန်တော်တို့ဒီ212 continue လို့လဲကျွန်တော်ပြအောက်ကိုဆင်းစေခြင်းနေဗောနော်နောက်ဒီညမှာကျွန်တော်ဟို enter တကူline option okay can we combine လို့ကြည့်အောင်လားဒါဆိုကျွန်တော်ဒီမှာ n လို့ပြလိုက်ရင်ထွက်သွားလိမ့်မယ် okay clear ဘယ်လိုဖြစ်လာလဲပြီးတော့မှကျွန်တော် java c ကျွန်တော် prime demo java ကို compile လုပ်တော့ပြီးတော့မှ java prime demo ဆိုပြန် run ရအောင်စတက်မှာတော့ချစ်ပြီးဟုတ်ညီရောက်ပေါ့ချစ်ကနေนี่จ้ามาโอ้โหอ่าขึ้นเลยดิวะเนาะซื้อๆแล้วไม่ซื้อเนาะ search program จ้าแล้วมาแล้วเราเปลี่ยนเทเลยอ่ะเนาะทีมอันเดอร์จ้องเทอ่ะ message ทุบพี่ด้วยกันมาแล้วจ้องเทเลยอ่ะครับทีจ้าแล้วมาแล้วอันเดอร์จ้องเทเลยอ่ะโอ้ทุกคนนี่คุณเนี่ยกวยเนี่ยปุ๊จิกออกมาเลยเนาะโอ้อภิเษกในเนี่ยมาအားနဲ့ is ကိုကျွန်တော်တို့နည်းနည်းပြန်ထည့်လိုက်အောင်နော်။ဒါကတော့ s ဒီညာမသိဘူးပေါ့။အဲ့ဒီညာကိုကျွန်တော်တို့ပြန်ရေးကြည့်အောင်နော်။ဆိုကြပါစို့ကျွန်တော်ဒီညာမှာ result result ရဲ့ length ကဖြစ်ဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒါက is ကိုပြစီပြီးတော့ဟုတ်ဘူးဆိုလို့ရှိရင်တော့အားလို့ပြအောင်ဆိုတော့ကျွန်တော်ပြင်လိုက်ပါတော့ Okay ပြန်ပြီး combine လုပ်ကြအောင်ဗျာကျွန်တော် clear ဆိုတော့ကျွန်တော် combine လုပ်ရအောင်ဗျာ combine လုပ်တယ်ပေါ့နော်ပြန် run ကြည့်မယ်ပေါ့နော် Okay ဒီကြောင်းချပါပြီ၃ညနေစမယ်အဲတစ်ကြားမှာဆိုရင်မရှိဘူးပေါ့နော် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပြန်စမယ် yes နောက်တစ်ခေါက်ပြန်စမယ် yes oh please set this catch ပေါ့နော်โอเคแล้วสุดท้ายก็နေပြီးတော့ကျွန်တော်နှစ်ထည့်မှာဆိုရင် oh is ဖြစ်နေပါတော့โอเคပြန်စမယ်ပါတော့ဒီပြန်စမယ်သုံးညကနေပြီးတော့30ညမှာဆိုရင် 2357 โอเคပြန်နေပါတော့အဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ program မှန်နေဆိုတော့ကျွန်တော်သိတယ်ပါလေဟိုနည်းနည်းလေးတကယ်တမ်းပြောမှဆိုဒီနေ့လေးမှာလည်းနောက်ထပ်
Enter ကြောင်းကိုချလိုက်တာပိုကောင်းမယ်ထင်ပါတယ်ဗောနော်အဲ့တော့ဒါလို့ကြည့်ပြင်လိုက်ကြပါဂျီတိရောလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ဂျီတိစီကပြင်လင်းဖြစ်ပါတယ်